အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါ Liverpool အသင်းကတော့ဒါအခု Jurgen Klopp ကဘသူနဲ့ခံခံနိုင်ပွဲရတဲ့အတိုင်းပဲ Championship Club Southampton နဲ့ကံရတယ်ဒါဒီပွဲမှာကျွန်တော်တို့ Liverpool အသင်းရဲ့လူငယ်ကစားသမားလေးတွေကိုတော်တော်လေးချီးကျူးစရာရှိတယ်လို့နောက်တစ်ခုကဒါ Southampton အသင်းက Championship အသင်းဆိုပေမဲ့နော် Premier League ကအသင်းကြီးတစ်သင်းရဲ့ကစားဟန်ပြအဲ့ဒါတော့ကျွန်တော်တော်တော်လေး surprise ဖြစ်သွားတယ်ကိုယ်သမားအနေစာပြီးတော့ဗောလေဆောင်းတန်ကိုယ်သမားဒီလူမလီကနေစာပြီးတော့ဒါဘန်နာအက်ကိုပေးတယ် Ice TV ရဲ့ဘန်နာအက်ကအဲ့နာမှာပဲသူတို့ကဒီဘယ်လိုပြောမလဲနောက်တန်းအနေစာပြီးတော့ build up play ကစားပြီးတော့တိုက်စစ်ဆင်ပြီးတော့ထွက်ထွက်သွားတာလေ Liverpool ကိုဒါအမှန်တိုင်းပြောရင်ဒီပွဲမှာ Saints ကဂိုးသွင်းတဲ့အခွင့်အရေးတော်တော်ရတယ်နော်ဂိုးပေါက်မတည့်တာရှိပေမဲ့တကယ်တမ်း Liverpool ကိုသူတို့ရတယ်ချင်းချောက်တဲ့အခွင့်အရေးကတော်တော်များတယ်အာတော်တော်များတယ်ဒါဟာကျွန်တော် Premier League Championship Club အသင်းတစ်သင်းရဲ့ခြေစွမ်းကိုယုံတော့မယုံတော့အောင်တော်တော်ကောင်းတယ်ဗျာဒါလီဗာပူးကိုအစောပိုင်းမှာသူတို့ရဲ့တံပြန်ကောင်တာတွေဟာအရန်ဒုက္ခပေးသူဒါနောက်တန်းကနေ build up ကနေဟိုးတိုက်စစ်စင်တဲ့ထိကစားသွားတဲ့ကစားဟာတော်တော်လေးကောင်းတယ်ဒါလီဗာပူးကတော့ဒုတိယပိုင်းမှာ virtual fan တိုက်နေရာမှာခနာတီဝင်တယ်ဒါပေမဲ့ဒီပွဲကိုရာဂန်ကလော့ကတော်တော်လေးအပြောင်းလဲတွေအများကြီးလုပ်တာပေါ့လေဒါဂျူကူမတ်ကို defensive role မှာထားပြီးတော့ James McConnell ရဲ့ပြီးတော့မှ Bobby Clark ရဲ့တွေးတယ်တိုက်စစ်ကတော့ Harvey Elias ရဲ့ဒီ Kumas နဲ့ပြီးတော့က Cody Gakpo now ခန်းစစ်ကတော့ဒီ Connor Bradley ရဲ့ Simicat နဲ့ Consech ရဲ့ Virgil van Dijk နဲ့ကိုသမား Kelleher ကစားတယ်စိတ်ကလည်းဒါသူတို့ရဲ့အဓိကကစားမ Adam Armstrong တို့ Kyle Walker Peter တို့ဒါကစားမ3 4 5ရောက်လောက်မပါဘူးဒါပေမဲ့ကျွန်တော်ဒီဘက်မှာဘာတွေ့လဲဆိုတော့ဟို Cody Gakpo ရဲ့ Go Twin တဲ့အရေးသွေးကတော်တော်နိုင်တာဗျာဒီသားမကရတာဒီပွဲမှာဆိုလဲရတာချက်စီနေတာမှမဟုတ်တာကားလိုက်လို့ရှိရင်ဂိုးပေါက်တစ်ခါမှမတည့်ဘူးဘေးကြီးပဲကန်တာဘေးကြီးပဲတန်တာဒါကလီဗာပူးရဲ့လူငယ်ကစားသမားလေးတွေလောက်တော့မှဂက်ဘူကတိတ်ပြီးတော့ဟိုတိတ်ပြီးမကောင်းကျွန်တော်ကြည့်တာဂက်ဘူကြည့်တဲ့ခါမှာဂက်ဘူပေါ်လို့ရသွားလို့ရှိရင်အဲ့လောက် confidence မရှိဘူးဆွဲထွက်သွားတယ်ကားလိုက်လို့ရှိရင်ဘေးပဲဂိုးပေါက်တည့်တာမရှိတဲ့လောက်ပဲဒီဂက်ဘူဒီနေ့ပွဲမှာ waste အဖြစ်ဆုံးနဲ့အဖျုံးဆုံးပဲကစားပုံလဲသူကျွန်တော်အခု Liverpool front မှာဒါကြောင့်သူဂက်ဘူကလီဗာပူးရဲ့တိုက်စစ်အတွေ့အားလုံး9ယောက်ထဲမှာ तू ကနောက်ဆုံးပိတ်ဆုံးပဲ။ဘာကြောင့်လဲဆိုတော့သူ့ရဲ့ performance ကသူ့ကိုစခေါ်တော့တဲ့အချိန်နဲ့လုံးဝမတူတာ။တကယ်ကိုမတူတာ။ဒါဒါဝင်နူးညက်လည်းညံ့တာပဲ။ဒါပေမဲ့ဒါဝင်နူးညက်မှာတိုးအားတွေရှိတယ်။ explosive ပောက်ကွဲအားတွေရှိတယ်။မိုဆာလက်ကတိကျတေချာတဲ့ phantom မှုတွေ၊ကိုသွင်းတေချာမှုတွေရှိတယ်။ Luis Díaz ရဲ့တကူတော့ဆွဲထွက်သွားတဲ့လုပ်ရည်ကိုင်းရှိတယ်။ Diego Jota ကဂျင်းတဲ့ချက်တဲကနေလုပ်ရည်ကိုင်းအပြေအဝါရှိတယ်။ကိုသွင်းတေချာတယ်။ဒါပေမဲ့ Gakpo မှာဘာရှိလဲ။ဘာမှမရှိဘူး။ဘာစုဘာမှမရှိတာဂက်ဘူကတကယ်လူပိုမှလူပိုပဲလီဗာပူးရဲ့လူငယ်ကစားမားတွေကမှတော်တော်အလုပ်ဖြစ်သေးတယ်ကလော့ရဲ့စစ်စတမ်ကိုကလော့ကသူ့စစ်စတမ်တွေကိုဒီလူတွေဒီလူတွေဒီလူတွေထည့်ပေးလိုက်ရှာအကုန်အလုပ်ဖြစ်တယ်အလုပ်ဖြစ်တယ်ဆောင်းတန်ကိုတော့ကျွန်တော်လည်းတော့သဘောကျတယ်ဒီသင်းရဲ့ချန်ပီယံရှစ်ကတက်လာလို့ရှင်မဆိုးဘူးဗျသူတို့မှကစားချင်တယ်ကစားပုံကစားဟန်အပြည့်ရှိတယ်လီဗာပူးကိုရှုံးနေရင်တောင်မှဒီပုံစံထားတယ်နောက်ဆုံးပွဲပိကန်ဒီမှာပေးလိုက်ရတဲ့ဂိုးတွေကြောင့်ဒါပွဲရဲ့ဂိုးပြည့်လို့ဖြစ်သွားတာတကယ်တမ်းကျတော့လီဗာပူးကအလေလီဗာပူးကိုသူတို့လီဗာပူးလည်းသူတို့ခက်ခဲကစားရတာဒါပထမဂိုးသွင်းသွားတဲ့အလုံးဆိုရင်ကူမတ်သွင်းသွားတဲ့အလုံးဆိုရင်ဒီဖလက်ဖြစ်သွားတာဒီဖလက်ဖြစ်ပြီးတော့မှစိတ်ကိုယ်ကမတက်နိုင်မင်းနဲ့ပထမပိုင်းပိကန်ဒီမှာဂိုးပေးရပြီးတော့1-0ဖြစ်တယ်ဒုတိယပိုင်းမှာပေါ့ဒီလူငယ်ကစားမားလေးပဲဒီကစားမားလေးကတော့ဒါပြီးခဲ့EFL Cup Final တုန်းကလူစားဝင်ကလာရင်ဒါလီဗာပူးကိုဒီခြေစွမ်းပြအမှတ်မရရအလုံးကောင်းတိုက်လိုက်တာကို Petrovic စေသွားတာပေါ့လေဒါ Jadon Dan ဆိုတဲ့ Dan ဆိုတဲ့ချက်တိတ်အဲ့ကစားမားကဒီနေ့ပွဲဝင်လာတယ်သူသွင်းသွားတဲ့ chip goal ကလည်းတော်တော်လေးကောင်းတယ်ဒါသူ့ရဲ့သွင်းကိုနောက်တစ်ခုက rebound မှာဒါတကယ်ကိုလုံးဝ intelligent ဒီအနောက်ကနေပြေးလာပြီးတော့မှသွင်းသွားတာဒါတကယ်ကိုပါးရနိုင်ရှိတဲ့ကစားမားလေးဒီကစားမားလေးကတော်တော်လေးတော့အနာဂတ်မှာတော့အားကိုးရမယ်အခု Liverpool အသင်းကိုကြည့်လိုက်လို့ရှင်ဗျာသူတို့ရဲ့လူငယ်ကစားမားတွေတက်က Jurgen Klopp အသင်းမှာဒီ James McConnell တို့ဂျူဂူမတ်တို့ Bobby Clark တို့နော် Harvey Elias ကတော့လုတ်တော့လုတ်တယ်ဗျ Harvey Elias ကဘလုံးပြတ်တာအရန်များတယ်ကျွန်တော်တို့ Harvey Elias တဲ့ချိုင်ကတိဂျုံနဲ့အခုနောက်လူငယ်လေးတွေပူကြိုက်တယ်ဒါပေမဲ့ Harvey Elias ကဘလုံးကင်ထားတယ်ဒါသူရှိရနေ something different ဖြစ်နိုင်မယ့်အခြေအနေမျိုးတွေသူဖန်တီးဖို့လုပ်တယ်ဒါပေမဲ့ Jurgen Klopp ကဒုတိယပိုင်းမှာခနာတေးကိုထည့်လိုက်တယ်ခနာတေးဝင်လာတဲ့ချိန်မှာဟိုဘက်ကကြိုးလို့တော့များဒီ Southampton ဘက်ကဒီပထမပိုင်းမှာတည်းကစီဆူလီမာနာနဲ့ဟိုဘက်ကအန်ဒူဇီရိုဒါမာရာရူတိုက်စစ်တော့ရောကတော်တော်ဒုက္ခပေးတာเนาะအမြဲတမ်းလွတ်ထွက်သွားတဲ့ကောင်တာမှာအလုံးတိုင်းချက်ချပေးတာ
သူတို့ဂိုးသွေးမသေးကြလို့သူတို့လည်းဂိုးမရတာတကယ်တော့သူတို့လည်းဂိုးရတကိုးတော့ရနိုင်တဲ့တိတဲ့ performance မျိုးသူတို့ရှိမှရှိလို့ Southampton ရဲ့ဒီ build up play ကတော့တကယ်ကို impressive ပဲ Liverpool လိုအသေးမျိုးကိုဒီပုံစံကစားရဲတယ်ဘာဖြစ်ဖြစ် Liverpool ကတော့အခုဒီနေ့ပွဲမှာ3ဂိုးပြတ်ပေါ့လေဒါ3ဂိုးပြတ်နဲ့နိုင်ပြီးတော့ဒါလူငယ်တွေရဲ့ performance နဲ့အတူဒါသူတို့ quarter final ကိုတက်လို့ဒါသူတို့က away queen Old Trafford မှာ Manchester United နဲ့တွားရောက်ရှင်ပြန်ရတော့မှာဖြစ်ပါတယ်ဆိုတော့ဟိုတနေ့တုန်းကဒါ EFL Cup final ကိုလူစားဝင်ခွင့်ရတဲ့ဒီ dance ကအခုဒီနေ့ပွဲမှာ2ဂိုးသွင်းလို့သူတို့ခူမတ်ကလည်း ကိုသွင်းလို့လူငယ်ကစားမတွေတယောက်ပြီးတယောက်နောက်ထပ်ဒါယုံကြည်မှုနဲ့အတူဒါ Liverpool ရဲ့ ကိုသွင်းစင်းတဲ့မှာထပ်ပြီးပါဝင်လာခဲ့တာပါအားလုံးကျေးဇူးတင်ပါတယ်